ပြည့်ပြည့်စုံတဲ့တနင်္လာနေ့တိုင်းအတွက်တနင်္သာရီအပတ်စဉ်2008ဖွဲ့စည်းပုံခြေကဥပဒေပြင်ဆင်ခြင်းကျိုးဆိုထောက်ခံပွဲနဲ့လူထုသဘောထားခံယူပွဲတရက်ကိုဧပြီလ3ရက်နေ့ကကော့တောင်မြို့နယ်တီရိမြန်ရပ်ကွက်ပြည်သူ့ရည်ပြင်းမှာကျင်းပပြုလုပ်နေတာဖြစ်ပါတယ်2008ဖွဲ့စည်းပုံခြေကံဥပဒေပြင်ဆင်ရေးကြွေးကြော်တမ်းများနေဖြင့်နိုင်ငံနာဂတ်လပ်ပငင်းချမ်းရေးဒီမိုကရေစီစံနှုန်းမကိုက်ညီသော2008ခြေဥပြင်ဆင်ရေးငင်းချမ်းရေးအတွက်ခက်ခဲဖြစ်စေသောဥပဒေများပြင်ဆင်ရေးတရားဥပဒေစိုးမိုးမှုကိုနောက်ရှင့်နေသောခြေကံဥပဒေပြင်ဆင်ရေးဖက်ဒရယ်ပြည်ထောင်စုအမြင့်ဆုံးတည်ထောင်ရေးစသည့်ကြွေးကြော်တမ်းများကြွေးကြော်ခဲ့ကြပါသည်ဖွဲ့စည်းပုံခြေကံဥပဒေပြင်ဆင်ပွဲသို့ဗိုလ်ကြီးဟောင်းနေမျိုးစဉ်ကပြဆရာစိုးဝေတရားလွတ်တော်ရှင်နေဦးကြီးမြတ်တို့ကလာရောက်ဟောပြောခဲ့ပါတယ်အခမ်းအနားသို့ဒေသခံပြည်သူလူထု3000ခန့်တက်ရောက်ခဲ့ကြပါတယ်ကျွန်မမိုးဤပါ2008ရှင်ဦးပြန်လည်ပြင်ဆင်ရေးဖူးပေါင်းကော်မတီအားရမီ